သူတို့ဒီဘန်တွေကဒေဝါတွေကခံလိုက်တာဗောနော်ဒါပေမဲ့ကိုယ်တွေပြည်သူတွေမကဘူးဗောနော်ဒီဟိုတက်ကထွက်တဲ့ဟိုဆရာကြီးတွေပါဘဝတွေပြတ်သွားတာဗောတကယ်ပြောရရှိပါတယ်PDF တွေနေပြီးတော့လာမတိုင်ရရပြီပေါ့နော်ဥသိမ်းကြီးပြောခဲ့တဲ့ဟုတ်တယ်ဟုတ်တယ်မှန်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ခင်ဗျားတို့အားကိုးနေတဲ့စစ်တပ်ကပဲခင်ဗျားတို့ကိုအခုလိုဖြစ်သွားအောင်လုပ်တာမင်္ဂလာပါဆရာဟုတ်မင်္ဂလာပါညီလေးဟုတ်အဲမင်္ဂလာပါလို့ပြောနေပေမဲ့လည်းကျွန်တော်တို့မင်္ဂလာပါမဟုတ်နိုင်ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့တိုင်းပြည်ကစကားဆက်လက်အောက်မှာအမျိုးမျိုးဒါပျက်စီးခြင်းများများစွာနဲ့ပျက်စီးနေရပါတော့အဲတနေ့ကကျွန်တော်တို့ဒီတည်င်းရတယ်တည်င်းရဆိုရင်စကားစကားဘဟုဟိုပါပေါ့ public ကဘဏ်ကဥက္ကဋ္ဌတွေနဲ့ခေါ်တွေ့ရပါတော့တာဝန်ရှိသူတွေခေါ်တွေ့တယ် director တွေခေါ်တွေ့တယ်အဲ့ဒီမှာဆိုရင်စကားစကားခေါင်းဆောင်ကဒါ online တွေဦးဆောင်မျိုးခေါ်တွေ့ရပါတော့အဲ့ဒီမှာဆိုရင်ကမောစာနိုင်ငံဥက္ကဋ္ဌပုံပြပါမယ်ပြီးတော့ ARD ဥက္ကဋ္ဌဦးစောစောအပါအဝင်အဲတခြားသောတာဝန်ရှိသူပေါ့နော် public ကဘဏ်ကတာဝန်ရှိသူတွေခေါ်တွေ့တယ်အဲဒါပေမဲ့ယူမဘန်ဥက္ကဋ္ဌဦးသိန်းဝေကိုတော့စစ်တပ်ကဖမ်းဆီးစစ်ဆေးနေတယ်လို့ကျွန်တော်သိရတယ်ဗျာနော်အဲ့ဒီမှာကျွန်တော်တို့သိလို့တာကပေါ့နော်အဲဆက်ကစအနေနဲ့အဲ့ဒီအစီအဝေးမှာဗာလဲဆိုတော့ဘန်နေမှာလုံငွေပြနေရဆိုပြီးတော့ပြောထားကြတယ်ဘန်နေမှာလုံငွေပြနေရဆိုတော့ကျွန်တော်တို့နားလည်ထားတဲ့အရာတစ်ခုပေါ့နော်နားလည်ထားတဲ့အရာတစ်ခုကဗာလဲဆိုတော့အဲကျွန်တော်တိုင်းပြည်မှာကအရင်ဆုံးကဒါ NLD လက်ထက်မှာပေါ့နော်တိုင်းပြည်မှာသူ့ရဲ့ယင်းနှိမ့်မြုံနံမှုအလိုက်ကိုဌာနအလိုက်ပေါ့နော်အဲငွေကြေးတွေရှိအဲဘယ်ခီးသွားလုပ်ငန်းဆိုခီးသွားလုပ်ငန်းနဲ့ပတ်သက်တဲ့သူ့ရဲ့လက်ပတ်အမှန်ငွေကြေးတွေရှိရဒါဘတ်စနစ်ဆိုလဲသူ့ရဲ့ငွေကြေးတွေရှိရအဲ့တော့အခုနောက်ပိုင်းမှာဘယ်လိုဖြစ်လာလဲဆိုတော့စကားစအနေနဲ့အဲကျွန်တော်ဒီသူတို့ရဲ့လိုအပ်လာတဲ့ဝင်ငွေတွေပေါ့နော်လိုငွေပြလာတာဘာလို့လဲဆိုတော့ကျွန်တော်ဝါစီဆက်ယုံနေရတယ်ပတ်စံတွေရိုက်ထုတ်ကြတာရှိရဲအများကြီးပေါ့နော်အဲကျွန်တော်တို့လည်းတွေ့ရတယ်အဲပတ်စံတွေငွေကြေးတွေအများကြီးရိုက်ထုတ်ကြတယ်ဘာဖြစ်လာလဲဆိုတော့ကျွန်တော်ဈေးကွက်ထဲမှာငွေကြေးတွေဖောင်းပါကြရဲကျွန်တော်မြန်မာငွေကြေးတွေတန်ဖိုးတွေကျတယ်ပေါ့နော်အဲ့ရရလက်ကဘာဖြစ်လဲဆိုတော့ကျွန်တော်တို့ငွေကြေးတွေမတည်ငြိမ်မှုတွေအဲတခြားမကြည့်နဲ့ဆရာရဲ့အဲကျွန်တော်တို့အနည်းဆက်ဆုံးအင်းကြီးချင်းထိုင်းငွေနဲ့မြန်မာငွေပေါ့နော်မြန်မာငွေ3000ကိုအဲတဖြည်းဖြည်းကျဆင်းလာလိုက်တာထိုင်းငွေက900ကျော်ပဲရတော့တယ်အဲ့တော့ကျွန်တော်တို့ခင်ဗျာဒီလိုမျိုးကြုံတွေ့ရတယ်ဆရာတို့အရင်တုန်းကရောဘယ်လိုမျိုးဒါငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးဘယ်လိုမျိုးကြုံတွေ့ကြရလဲဆိုတော့ဆရာကရှင်းပြီးနောက်မျိုးဆိုတော့နည်းနည်းပြပြပေးပါဦးဒါဟိုကိုရောဒီ2000ခုနှစ်ပေါ့နော်2000ခုနှစ်နောက်ပိုင်းမှာဆိုတာဟိုဘန်နေဆိုတာလည်းညီလေးရတယ်ဒီစက္ကစအစည်းအဝေးလောက်တာအဲ့လောက်တဲ့ဟိုအချက်မှာဆွေးနွေးတဲ့အချက်မှာဆိုရင်ခုနကတို့ဒီစစ်ကောင်စီရဲ့မူဝါဒအတိုင်းကိုပူပေါင်းဆောင်ရွက်ဖို့ဆိုတဲ့ဟိုအချက်မျိုးတွေပြောထားပါဘောเนาะအဲ့မှာကိုတို့ပြည်သူလူကြီးအနေနဲ့ကပို့ပြီးတော့ဟိုသတိထားစေချင်တာဘာကြောင့်သတိထားစေချင်လဲဆိုတော့ဟိုအရင်တော့ကလေကိုတို့ပြည်သူတွေဒုက္ခရောက်ခဲ့ပြီ2009နှစ်နောက်ပိုင်းမှာမှတ်မှတ်ရရပါဘောညီလေးကဒီလင်းသစ္စာဆိုတဲ့ဗန်ပေါ့ဒီလင်းသစ္စာမှာတော်တော်များများကကိုတို့ဒီပြည်သူတွေကနေပြီးတော့ပတ်စံနေအပ်ထားတာရှိတယ်လင်းသစ္စာဗန်မှာပေါ့เนาะပြည်သူတွေမဲလားဆိုတော့လေပြည်သူတွေမဟုတ်ဘူးပေါ့เนาะဒီဟိုတက်ထဲကနေပြီးတော့ထွက်သွားတဲ့ခုနလိုဘုံမူးလိုအခုနဆရာကြီးပေါ့နော်သူတို့ရဲ့ဒီပင်စင်လေးတွေပါဒီလင်းသစ္စာတွေကိုထည့်ထားပါပေါ့နော်အဲ့တော့လင်းသစ္စာဗန်2009နှစ်နောက်ပိုင်းမှာဒီလေကဒီဒေဝါတွေခံလိုက်တာပေါ့သူတို့ဒီဗန်တွေကဒေဝါတွေကခံလိုက်တာပေါ့နော်ဒါပေမဲ့ကိုယ်တွေပြည်သူတွေမကဘူးပေါ့နော်ဒီဟိုတက်ကထွက်တဲ့ဟိုဆရာကြီးပါဘဝတွေပြတ်သွားတာပေါ့ဘလောက်ထိဘဝပြတ်သွားလဲဆိုတချို့ဒီလေပင်စင်ပင်စင်စားလေးတွေပေါ့နော်ဒီပင်စင်စားလေးတွေကဒီလင်းသစ္စာဘာမှာအတိုးနှုံးလေးရတယ်ပေါ့နော်ဒီအတိုးလေးနဲ့ပဲသူတို့ဟိုရတဲ့ဝင်ဝင်နဲ့ရက်တည်နေဆိုတော့ဟိုအတွေးခေါ်နဲ့သွားပြီးအပ်လိုက်တာအပ်လိုက်တဲ့ခါကျတော့ဒီကောဟိုဒီဘန်ကနေပြီးတော့အကောလုံးဒေဝါလေးခံလိုက်တဲ့ခါကျတော့ဒီဘုံမူးပေါ့ကိုတို့ဒီမြေကလာတော်လေးတဲ့စကန်ဌာနချုပ်မှာဆိုမှတ်မှတ်ရရအဲ့တော့ဆိုဘုံမူးမျိုးမြင့်ဦးပေါ့ဒီဘုံမူးမျိုးမြင့်ဦးကညီလေးကရှိသမျှသူ့ရဲ့ပိုင်ဆိုင်မှုတွေကားတွေဘာတွေရောင်းပြီးတော့ဒီအတိုးရတယ်ဆိုပြီးလင်းသစ္စာဘန်လေးကိုထည့်လိုက်တာစီရောင်ရောင်ငွေလေးအဲသူကတော့ဆက်တော်ရေးရဆိုတော့သူကအဲ့ဟိုစီရောင်ရောင်ငွေတော့မဟုတ်ဘူးဒါဘုံမူးမြင့်မြင့်ဦးကသူ့ရဲ့ yin background သူ့မိဘတွေရထားတဲ့အမွေပေါ့ဘာ family ရာကားလေးတွေအဲ့တော့ကိုမျက်လုံးနဲ့ရတာမထွက်ဘူးဒါဘုံမူးမြင့်မြင့်ဦးရဲ့ family ရာကားလေးတွေရောင်ပြီးတော့ဒီလင်းသစ္စာဘန်လေးကိုထည့်တယ်ဟိုနောက်တစ်ခုကခုနအများကြီးပေါ့ကွာပြည်သူတွေရောခုနတက်ထွက်ဆရာကြီးတွေရောဘွားတွေပြက်ကုန်ကြတာဘွားတွေပြက်ကုန်ကြတာဒီလင်းသစ္စာဘန်ရဲ့တမိုင်းကြောင်းကိုပြန်လိုက်လေ့လာတဲ့အခါကျတော့ဒီတွေကလေခရိုနီနဲ့ဒီစစ်တက်ကတကယ်ဗိုလ်ချုပ်ကြီးတွေခေါင်းဆောင်တွေဒီကောင်တွေကပြည်သူပိုင်ပတ်စံတွေကိုဟို
လွယ်တုံးစားလောက်ပြီးတော့ဒေဝါရီခံလိုက်တာပေါ့နော်ဒီဘုံမှုအစင်းလောက်ကနေပြီးတော့ဒီဘုံမျိုးမျိုးအစင်းလောက်နဲ့သွားပြီးတော့ဘာမှမလုပ်ရဲဘူးမလုပ်ရဲဘူးဆိုတော့ခုနစစ်တပ်ကအဲခရိုနီနဲ့ဒီဟိုဗိုလ်ချုပ်ကြီးတွေတွေပဲပေါင်းပြီးတော့ဒီဘဏ်လောက်ထားတဲ့အတွက်ကြောင့်အခက်မသိရင်တော့သူတို့ရဲ့ရာဇဝင်ဟိုပါပြင်တော့အသက်ခံရမယ်အနေထားမျိုးအဲ့ဒါမျိုးမှမှဘဝတွေပြတ်ပြီးတော့ပေါ့နော်ပြည်သူတွေအနေနဲ့ဘဝတွေပြတ်ခဲ့ရတယ်နောက်ပြီးတော့ခုနတက်ကထွက်တဲ့ဆရာကြီးတွေနဲ့ဘဝတွေပြတ်ပြီးတော့တကယ်ရုပ်ပြဆင်းပြတ်ဖို့တကယ်ဖြစ်ခဲ့တာပေါ့နော်အဲ့နောက်ပိုင်းမှာမှအခုနောက်ပိုင်းဆိုလည်းညီလေးတို့ဒီခေတ်2000ဟိုပေါ့နော်အဲ2000နှစ်မြေရောက်တဲ့ညီလေးကအဲ့တော့ဒီ NLD အစိုးရပေါ့နော် NLD အစိုးရနဲ့ဦးသိန်းစိန်အစိုးရအရှိန်ပြောင်းမှာဘယ်ခုနမြဝတီဘဏ်တို့ပါလို့ညီလေးတို့ကြားဘူးမှာပါနောက်ပြီးတော့ AGD ဘဏ်တို့အဲသူတို့ခုနလို့ဘဏ်တွေကနေပြီးတော့ခုနလို့ဒီအစိုးရတစ်ခုနဲ့တစ်ခုနဲ့အရှိန်ပြောင်းမှာညီလေးကမြဝတီဘဏ်အလုံးလိုက်ကိုမှာနော်ဟိုဒီမြေတွေရောဘန်လုံးလိုက်နောက်ဆုံးကောင်းစင်တွေပြန်ပြောင်းတယ်အဲခုနလိုအများပြည်သူပိုင်ဘန်ဘာညာနဲ့ဆောက်ပြီးရှောက်ပြီးတော့တိရမလားနေနေရှောက်ပြန်ပြောင်းပြီးတော့အဲ့လိုမျိုးဘန်တွေရဲ့ပတ်စံပါအစပေါ့ဟိုပြောချင်တာကဒီဘန်တွေကိုယုံကြည်လို့ဟိုတရားရဂိုင်းလုံးယုံကြည်လို့မရတော့ဘူးเนาะအဲ့ဒါအနေနဲ့ကိုတို့ပြည်သူတွေနဲ့မျက်ရှည်မပြတ်ဒီဘန်တွေကိုလည်းယုံကြည်လို့မရဘူးဆိုတာကိုလေကိုပြောချင်တာပေါ့ဟာဟုတ်ကဲ့ဆရာအဲဆရာပြောလို့ပဲကျွန်တော်တို့တက်မှရှိတော့ကအဲ့ဒါနာမည်ထုတ်ပြောလိုက်တော့နော်ကိုအောင်လင်းဦးပေါ့အဲ့ဒီအပ္ပဆန်ကွာသူဆိုလို့ရှိရင်လည်းအဲ့လိုပဲသူမိမအကြောင်းဆရာမအဲ့သူဆိုလို့ရှိရင်အင်ဂျင်မန်ဖြစ်တော့တပတ်တပတ်ရရတဲ့ဝန်မှုကြီးအဲ့သူကတော့သူအကြောင်းမသိဘူးထင်ပါပေါ့နော်အဲ့ကျွန်တော်ကတက်တွေကအကြောင်းထားရအကုန်ရနေတော့တပတ်တပတ်ရရတဲ့ဝန်မှုကြီးကိုတပန်းတော့တော့အပ်တာအဲ့တော့ကျွန်တော်ထွက်မလာခင်တော့မကျွန်တော်တို့ကလစာနေတယ်ဗျအချက်ကြီးဆိုတာကနှစ်သိန်းကျော်ပဲရတယ်ဟုတ်တယ်သူဆိုသူရတော့ဟုတ်တယ်အဲ့တော့ရတဲ့ဥစ္စာကြီးကိုတော့အပ်တယ်အချစ်ချုပ်ကြီးစုတာပေါ့နော်ဟိုမှာစီရောင်ရမွေလေးအဲ့ဒါလေးပေါ့အဲ့တော့ကျွန်တော်ဘာတွေ့လာလဲဆိုတော့အခုကပြည်သူတွေနေမဟုတ်တော့တက်သေးကလူတွေရောသူကဘယ်လိုလဲဆိုတော့ပြည်သူအားမှာပြင်ပတဲ့ရင်းမြစ်တွေကိုသူကလိုက်နားထောင်ပြီးတော့သူကသိကြတယ်အဲဘန်စနစ်တွေဘာဖြစ်လာနိုင်လဲဆိုတော့သူတို့ငွေထုတ်ကြတာရှိတယ်ဗောနော်ဟုတ်တယ်စစ်တပ်တွေကလူတွေမသိဘူးသူကတရေအမောင်ချတာမသိတော့လေသူကဆက်အဲ့ဆိုအခုဖတ်လိုက်တာနောက်ဆုံးခံရတော့သူတို့ထိတ်ဆုံးကခံရတာဗောနော်ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးကျွန်တော်သွားတွေ့ရတယ်နောက်တစ်ခုကကြတော့အာနာသိန်းကြီးနောက်ပါအနာဒိမီနောက်ပိုင်းမှာဒါ2021အစောပိုင်းမှာကျွန်တော်စီရင်လုပ်လာတယ်။စီရင်လုပ်လာတော့ဘာလို့ပေးရလဲဆိုတော့ကျွန်တော်ဒီအတိမိတ်ဆွေရဲ့ပတ်စံကိုကျွန်တော်ထုတ်ပေးရတယ်။ဟုတ်တယ်။အဲဒါမှဆိုရင်ရန်ကုန်မှာလှည့်ပြီးတော့ထုတ်ပေးရဘလောက်တီကိုထုတ်ပေးရလဲဆိုတော့ပြည်သူတွေဘလောက်တီဒုက္ခရောက်လဲဆိုတော့ဟိုကိုယ်တိုင်ကြုံနေရပါတော့။ရန်ကုန်မှာဆိုလို့ရှိရင်ဒါအကုန်လုံးပါရန်ကုန်ဝင်နေတယ်ဆိုတော့ကုန်တည်တယ်။ဒါ2021ဒါအစောပိုင်းမှာဆိုရင်အဲကျွန်တော်ညအိပ်ရတယ်။တခါလေတဖြည်းဖြည်းနဲ့ဘာဖြစ်သွားလဲဆိုတော့နှစ်နာရီရိုးတွေထားရတဲ့ရက်တွေရှိရယ်။အဲတော့မကျွန်တော်ကလည်းထုတ်တာမမရလေကြုံရရှိရအဲ့တော့တန်းစီရတန်းစီတော့သူကဒလားဘက်က2ယောက်ကသူကထိတ်ဆုံးသွားရတယ်သူက2နာရီလောက်တဲ့တန်းစီရတဲ့အဲ့ဒလားဘက်ကနေဘယ်လိုကန်းကူးလာလဲဆိုတော့သူကအဲ့ဒီမှာကျွန်တော် ADN လေးနေရှင်ကျွန်တော်အဓိကတော့ဒီကမောစားလို့အကုန်ထုတ်ကြအောင်နော်တော့သူကကားအောက်မှာဝင်အိတ်နေတယ်ဝင်အိတ်ပြီးတော့2နာရီလောက်မှသူကထိတ်ဆုံးသွားရတယ်အဲ့တော့ဆိုရင်ကျွန်တော်မမရဆိုရင်သူက100ကျော်လောက်ဆိုရင်ကို80 100လောက်ဆိုရင်ပတ်စံထပ်မထုတ်ပြီတော့ဒါအနာသိန်းအစောပိုင်းတော့ရန်ကုန်လူတွေဆိုအကုန်သိရစရာတရက်မှာ3သိန်းပဲထုတ်ပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်ပါတယ်အဲရင်ထည့်ခဲ့ရတဲ့အဖြစ်ပြက်ကလေးပေါ့နော်အဲမမရရသူကကားလှည့်တာအဲ့လိုမှ3နာရီကျော်ပဲရှိသေးတယ်သူတို့ကားကလှည့်တာကားလည်းတော့ကားဘက်ကိုကြည့်လိုက်တော့ကျွန်တော်ကဟိုပါပေါ့အဲသူကဒီထောက်ဖို့ထောက်ဖို့ဖြစ်မယ်ထောက်ဖို့လည်းကြည့်လဲကျွန်တော်အမှတ်တမဲ့ပဲဒါပေမဲ့သူကတိုက်ခိုက်ရတဲ့တော့မဟုတ်ဘူးအဲ့ဒီကအရာကြီးอ่ะအဲ့ဒီကားစကားကြီးဆင်းလာဆင်းလာတော့ပြေးရတာပေါ့ကျွန်တော်တို့ဒီလမ်းမတော်ပါမှာပေါ့နော်ပြေးကြတယုတ်ဖွားကြီးရောပြေးကြအမပြေးနဲ့မပြေးနဲ့ပါနော်အဲသူကဒီလူကနည်းနည်းသဘောလဲခက်ခါမောင်းမှာအာလာတာလဲလာပါနော်ကျွန်တော်မာရှယ်လောဥပဒေလဲထုတ်ပြန်ထားတယ်အဲအဲ့တော့သတိထားပါညာသူကတော့ပြောသွားတယ်အဲအဲ့လူကတော့တော်တော်သဘောကောင်းတယ်အဲသူကလည်းယဉ်ထိတ်တာကျွန်တော်လည်းယဉ်ထိတ်တာပါနော်ကျွန်တော်ကိုယ်တိုင်ကစစ်တက်ကနေစီရင်လုပ်ပြီးထွက်လာတဲ့လူဆိုတော့အဲအသူရှင်မှာတော့ဘိုးကြီးမှန်းလည်းသိတယ်အဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာသိရမလားကြားလိုက်တာအာသူဒါလိုမျိုးပါနော်ကျွန်တော်တို့ကြုံတွေ့ကြရအဲ့ဒီမှာဆိုရင်အဲဒါတတိလင်မယားတွေလည်းတွေ့ရသူတို့ဆိုလို့ရှိရင်ဗန်ထဲမှာအဲတိတ်3,500ထပ်ထားတယ်အဲ့မှာသူ့အမျိုးသားရောသူ့ရောသူ့သားကလေးရောအစိုးရတန်းစီကတတိတွေလည်းမနေရဘူးစီဟုတ်တယ်ဟုတ်တယ်ပြောချင်တာပေါ့နော်တနေ့မှာသူက3သိန်းပဲရတယ်အဲ့တော့မိသားစု3ယောက်ဆိုတရက်မှာ6သိန်းဟုတ်တယ်တရက်6သိန်းတော့အစိုးလုံးတန်းစီနိုင်မှာရတယ်မိသားမျိုးတွေပေါ့နော်ဒါကကိုယ်တိုင်ကြုံပြီးခဲ့တာလားအဲဒါကငောင်းလို့ပေါ့နော်ကျွန်တော်ဆိုလည်းအဖမ်းမခံရဘူးနော်တချို့ဆိုညီလေးရလည်းဒီအနာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာဒီတချို့အဆောက်အဦတွေကိုတိုးလို့တန်းလှန်နေတချို့ပတ်စံရှိတဲ့တထဲတွေကဒီခုနညီလေးပြောတဲ့ပတ်စံညီလေးက5သိန်း3သိန်းပဲ
ထုတ်ဆိုတော့ဒီဆောက်လက်ဆက်ဟိုတချို့ကြော်လဲဟိုဈေးဆိုင်ဖွင့်มาတော့ဗောเนาะခုနလိုကြီးမကျက်ဟိုဟာဖြစ်ပြီးဟိုဟာဗောဘန်းဝင်သွားပြီးတင်ထားလိုက်တာပြီးလဲပြီးတော့ခုန3သိန်း5သိန်းဆိုတော့တိုးလို့တန်းလန်းနေねပြီးသူတွေကဘာမှလောက်ไก่ซ่าตောက်လို့လည်းမရဘူးဗောเนาะအဲ့ဒါပြီးတော့ကိုတို့ဒီအနာသိမ့်မှုဖြစ်စင်နောက်ပိုင်းมาပဲညီလေးဒီပြီးသူတွေမဟုတ်ဘူးဒီတက်แท้อ่ะရဲဘော်တွေဒါဥပိုင်ဥပိုင်ပစံဗောကွာဥပိုင်ငါနေပြီးတော့တလောက်ဘလောက်ဟိုအတို့ရမယ်ပြုတ်မယ်ဆိုပြီးကလိန်ကချစ်နေတာဥပိုင်ဆိုရတယ်မင်းအောင်လိုက်ဒါပေါ့နော်ခုနကလိုအသက်အာမခံကြီးတို့ညီလေးရတယ်တွင်းတာပဲတချို့ကိုတို့ဒီကိုအဲ့တော့2021ကဆိုရင်အာနာတိန်မှုဖြစ်စင်နောက်ပိုင်းမှာဘုံကြီးကြော်ကြော်လင်းတော့ပါဟုတ်ဆိုတော့အရင်သူကပတ်စံစုတာ DSTA ရပေါ့နော်သူကပတ်စံစုတာဘုံကြီးကသူရှိတဲ့ဥစ္စာဥပိုင်လေးကိုသွားပြီးတိန်80ကြော်လောက်ထည့်တာညီလေးရတယ်တိန်80ကြော်လောက်ထည့်တယ်ခုနကတော့အဲ့တော့တော့A5 ကဘုံကျဲလေးဥပ္ပါအောင်ကိုမြန်သူကဟိုအမှတ်81အုံမှာသူကအုံမှုပေါ့ကြီးလေးကအုံမှုကြော်သူကတထဲမှာအာနာတိန်နဲ့တိန်ပြီးတော့ဒီဥပိုင်ပတ်စံလေးဘယ်ရဲဘော်ကဘလောက်တွင်းလဲဆိုတာသူကစီဝေးမှာလှန်ကြည့်တာလှန်ကြည့်တဲ့အချိန်မှာဟာအကိုကထဲထားတာ3000ပဲထဲထားအဲ့မှာကိုကအနေဆုံးဖြစ်နေတာအောင်ကိုမြန်စီဝေးမှာခုနဘုံမှုထက်အောင်ကျော်တော့ဘုံမှုဘုံကြီးကြော်ကြော်လင်းလို့ပြောတော့ဟာဒီမှာဆရာနေဝင်းအောင်ဘာလို့3000လဲထည့်လာတယ်ဘာမင်းကအဲ့လိုထည့်ခိုင်းဘာနောက်အစည်းအဝေးမှာထည့်ခိုင်းတော့အဲ့လေဘုံကြီးကြော်ကြော်လေးတို့ဘုံမှုထောင်ကြော်တော့စီးဝေးကပြန်လာဆရာနေဝင်းအောင်နေဟိုမှာပုံမှုကဆရာနေဝင်းအောင်ဥပိုင်တဲကိုထည့်တာနဲလို့လို့ပြောတယ်အဲ့ဘုံမှုကပြောလိုက်ပေါ်လို့ယုံကြည်မှုမရှိလို့မထည့်တာလည်းပြောလိုက်လို့ဟုတ်တယ်လေဟောအဲ့ဒါမျိုးကြီးဒီလိုကအဲ့ဒီဥပိုင်နဲ့ညီလေးကထည့်လို့ရှိရင်ခုနလိုအမတ်81ယောက်ကနေပြောရှိသမျှဒီကုတ်သွေးစုပ်ပြီးတော့ဒါဟိုစစ်သားတော့ကိုယ့်ရဲ့ဒီဟိုပင်စင်ယူသွားတဲ့ဥစ္စာတွေတော့မဟုတ်ဘူးလက်ရှိခုဟိုတာဝန်ထမ်းဆောင်နေတဲ့ရဲဘော်တွေကြီးကနေပြီးကုတ်သွေးစုပ်ပြီးတော့ညီလေးရတယ်တင်းထဲခိုင်းတာထဲမှာအဲ့ခုနအုံမှုကိုကောင်းလို့ကြီးကညီလေးရတယ်သူကຢာတူးတိုးတာတော့တက်တာတော့လေသူတို့ပစံမှာအဲ့ခုနအောင်ကိုမြင့်လို့ပါဆိုတိတ်ຢာနဲ့ရှိပြီးထည့်ထားတာညီလေးရတယ်သွားတာပဲလေအတိုးတော့မຢာတယ်ဖြင့်အခုဟိုဥပိုင်တန်ဆိုတော့ဘာမှဟိုအတန်မထွက်တော့တာပေါ့အဲ့လိုမျိုးဟုတ်တယ်ဟုတ်တယ်ဆရာကျွန်တော်လည်းငားနေရောလောက်ကြာနေပါဘူးအဲ့ဒါနောက်ဆုံးတစ်ခါဟိုဥပိုင်အတိုးရတာက2021အဲ2020နှစ်ကုန်မှာရောက်ပြီမဲ့အဲ့ဒါအဲ့တော့နောက်ဆုံးတစ်ခေါက်ရတာအဲ့နောက်ဆုံးတစ်ခေါက်ရပြီကျွန်တော်ထွက်လာကျွန်တော်ထွက်လာကျွန်တော်တစ်ထည့်ပြန်ဆုံဆန်းတော့ဗောနဥပိုင်ရလာရလာပြန်ဆုံဆန်းတော့မမက်ရရ2021အာနာပေးပြီတစ်နှစ်ကျော်ပြီဥပိုင်မရအောင်ဟုတ်တယ်နော်အဲ့ကျွန်တော်တေချာလေးကိုတက်တွင်းနဲ့ဝေးထားနော်2021အာနာသိမ့်ပြီနောက်ပိုင်းတစ်နှစ်ကျော်ရည်မရအောင်နောက်ဘယ်လိုဖြစ်လဲဆိုတော့သူစစ်သားတွေတေးရတယ်များတယ်အဲ့ဒီများတဲ့နောက်မှာမှသူတို့ဒီတနစ်ကြော်ပြီးတော့မှသူတို့ဥပိုင်ပေးတယ်ဟုတ်တယ်နောက်ပြီးတော့ဥပိုင်ပေးတာအပြင်ကိုနောက်သူတို့ဒီတက်ဆွန်ဆန်များဇရေတို့ဒီလိုမျိုးတိုးပေးလာတာဟုတ်တယ်အဲ့ဒီတိုးပေးတဲ့ပတ်စံတွေကလည်းအခုလိုမျိုးကျွန်တော်ရှိရပြောတယ်ဝါစီကနေရိုက်ထုတ်လာတဲ့ပတ်စံတွေပဲတိုးပေးတာဟုတ်တယ်သူတို့လက်ထက်မှာဒါဘန္နာကြီးကလုံမီပြနေရဲဆိုပြီးသူတို့ပြောထားတယ်နော်ဟုတ်တယ်အဲ့တော့ကျွန်တော်မြင်တော့ပြောရမယ်ဆိုရင်သူတို့ကဒီစစ်ကောင်စီရဲ့လက်ရှိအခြေအနေကဘယ်လိုလဲဆိုတော့စစ်တပ်ကဒီ DSC ចောင်းစင်းနေကြတယ်ဗောနော်ဟုတ်တယ်ပုတ်ချုပ်တာဗောဥမာမင်းအောင်နိုင်ဗောနော်မှန်တယ်မှန်တယ်အကုန်လုံးတော့ပုတ်ခတ်တာမဟုတ်ဗောနော်ဒါစီရင်စစ်ပူကြီးလည်းရှိရဲ့အဲ့တော့ဘယ်လိုလဲဆိုတော့သူကစစ်တပ်ကသူတို့တင်ပြလိုက်တာစစ်တိုက်မှုတစ်ခုပဲတင်ပြလိုက်တာဟုတ်တယ်ကိုယ်တိုင်ကစစ်တောင်ကောင်းကောင်းမတိုက်တဲ့လို့စစ်ရှုံးနေတဲ့စစ်ကောင်စီကအဲ့သူကဒီစီးပွားရေးဒါတခြားတော့ဗောနော်စီးပွားရေးလူမှုရေးတခြားတော့ကျန်းမာရေးဌာနအသီးသီးမှာသူတို့ရဲ့ထိပ်ပိုင်းနေအကုန်ထဲတာဥမာတခြားမကြည့်နဲ့ဆရာရဲ့ကျွန်တော်စစ်စင်းအောင်မှာစစ်စင်းအောင်မှာဆိုလို့ရှိရင်တရားလူကြီးပိုင်းမှာဘုံမူကြီးလောက်ပဲရှိတယ်ဘုံမူကြီးလောက်ပဲကျွန်တော်တို့တစ်ဆင့်တစ်ဆင့်တက်ဖို့ကြာတယ်ပေါ့နော်အဲ DSM ပေါ့အဲ့တော့ထိတ်ဆုံးမှာဘသူကြောက်ကြီးဘသူခံတာပေါ့ DSC ကြောက်ဟိုကခံထားတယ် DSC ကြောက်ပြီးခံထားတယ်နောက်တစ်ခုဒီ engineer ပေါ့နော် DST DST မှာအကြီးဆုံးကြောက်ကြီးတို့ကတော့ဘသူလဲဆိုတော့ DSC ကြောက်တယ်ဟုတ်ဟုတ်အဲ့တော့သူတို့ညာစီရင်နေတယ်အကုန်လုံးကိုအုပ်ချုပ်လို့ရမယ်လို့ထင်ထားပုံရတယ်အဲ့တော့စစ်တပ်တဲ့မှန်ရင်မဟုတ်ဘူးသူတို့ဒီပြည်သူမှာလည်းအဲ့လိုပဲပြည်တွင်းမှာလည်းအဲ့လိုပဲအဲ့ဒါကြောင့်မို့လို့ကျွန်တော်ပြောဘူးလားတခုရှိရဲအထိုင်းနဲ့အာနာသိန်းတာပဲမြန်မာနဲ့အာနာသိန်းတာဘာဖြစ်လို့မြန်မာဟိုမြန်မာနိုင်ငံဆင်းရဲနေရလဲဆိုတော့သူတို့ဒီဗမာလုပ်ပြီးသူတို့ပြောကြရှိတယ်ပေါ့နော်ဟုတ်တယ်အဲ့တော့ခင်ဗျားတို့သိကြနေတာပေါ့နော်ထိုင်းနဲ့အာနာသိန်းနဲ့မြန်မာနဲ့အာနာသိန်းနဲ့ဒါပေမဲ့မြန်မာနိုင်ငံကစစ်ဘုံချုပ်တွေကမြန်မာပြည်သူတွေရဲ့ဝင်ငွေတွေလောဘကြီးအုပ်ကိုသွေးဆုံနေလို့ဒီလောက်ထိဆင်းရဲနေတာဒါကြောင့်မို့လို့ငါတို့မဖြစ်မနေတော်လန်နေရဆိုတာသိစေလို့လဲမှန်တယ်ထိုင်းကအဲ့လိုမဟုတ်ဘူးသူကဏ္ဍလိုက်စီဝါရေးလိုက်ကိုလုတ်ပိုင်ပေးထားရဲ့နောက်ဆုံးမပြောနဲ့မြန်မာနိုင်ငံကခိုးဝင်လာတဲ့တရားမဝင်လုတ်သားတွေတောင်မှကျူးကျော်နေတာအများကြီးပဲဟုတ်တယ်ရန်ကုန်မှာသွားကျူးကျော်ကြည့်ပါလားဖြတ်သိမ်းလိုက်တဲ့အင်အားတွေမန္တလေးမှာသွားကြည့်ပါလားဒါရန်ကုန်မှာဆိုလို့ရှိရင်မင်္ဂလာတော်မှာဖြတ်သိမ်းလိုက်တဲ့အင်အားတွေ
အဲ့တော့ကိုယ်တိုင်ကစစ်ကောင်ကောင်းကောင်းမတိုက်တဲ့လူတွေကစီးပွားရေးလူမှုရေးကဏ္ဍတွေမှာဘာလို့ဝင်ပါနေရလဲဒါကြောင့်မလို့စစ်ရှုံးတာပေါ့နော်ဒါကြောင့်မလို့တိုင်းပြည်ကပြတ်နေရဆိုတာသိစေလို့ရတယ်အဲ့တော့ဟိုတက်ဆက်ထဲမှာပေါ့နော်ဆရာဘန်ဥက္ကဋ္ဌအဒီကိစ္စတွေနည်းနည်းတွားလိုက်အောင်ပေါ့အဲ့တော့ရုံမဘန်ဥက္ကဋ္ဌကဦးသိန်းငွေကိုစက္ကစားဖမ်းဆီးစစ်ဆေးနေတယ်ဖမ်းဆီးစစ်ဆေးနေရဆိုတော့အဲ့တော့ဖမ်းဆီးစစ်ပြီးငွေကြေးတောင်းခံတာရှိတယ်ပေါ့နော်ငွေကြေးတောင်းခံတာတမန်တိုက်တာပေါ့တမန်တိုက်တာပေါ့အဲသူရှိမှဆိုလို့ရှိရင်လည်းကျွန်တော်တို့ဒါရွှေတို့ရွှေဆိုင်ပိုင်ရှင်တွေကိုဖန်ဆီးဟိုခေါ်ဆောင်တာတွေရှိတယ်လုပ်ငန်းတွေတောင်ငွေလဲလုပ်ငန်းတွေကိုဖန်ဆီးစစ်ဆေးရကြီးဒါ2024ထဲမှာပဲအဲ့တော့အဲကျွန်တော်တို့ကျွန်တော်အနေနဲ့ပြောလိုတာကတော့เนาะခင်ဗျားတို့လုပ်ငန်းရှင်တွေရွှေဆိုင်ပိုင်ရှင်တွေဘန်လုပ်ငန်းရှင်တွေတထိပ်ကြီးနေနဲ့ခင်ဗျားတို့နေနေရတဲ့စကားဆက်လက်ထက်မဲ့လုံခြုံရေးလားပေါ့เนาะအဲဥဒိမ့်ဝင်ပြောတာရှိပါတယ်PDF တွေနေပြီးတော့လာမတိုက်ရရပြီပေါ့နော်ဦးသွင်းကြီးပြောခဲ့တဲ့ဟုတ်တယ်ဟုတ်တယ်မှန်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ခင်ဗျားတို့အားကိုးနေတဲ့စစ်တပ်ကပဲခင်ဗျားတို့အခုလိုဖြစ်သွားအောင်လုပ်တာခင်ဗျားတို့ဖန်ဆီးစစ်ဆေးနေတာပေါ့နော်မှန်တယ်မှန်တယ် PDF ကဒါသူ့လို့သူလုပ်နေတာဖြစ်တယ်ဆိုတော့ကျွန်တော်သိစီလို့မှန်တယ်ဒါနဲ့အတူပဲတချေကြီးခင်ဗျားတို့ဘယ်ဘက်ရိမ့်မလဲမှန်တယ်ဒါကိုတော့ကျွန်တော်မေးခွန်းထုတ်ရနိုင်မှာပေါ့နော်ဟုတ်တယ်ဟုတ်တယ်ဒါမှဒီမှာအဲ့ဟိုစီးပွားရေးနဲ့ပတ်သက်ပြီးတော့ပြောချင်တာပေါ့နော်ဒီကိုတို့မြန်မာနိုင်ငံဆိုရင်လည်းဒီကုမ္ပဏီလောတွေဥမာညီလေးရဲ့နေပြီးတော့ကုမ္ပဏီတစ်ခုမှတ်ပုံတင်လိုချင်တယ်ဆိုရင်ဟိုအစိုးရငွေသွင်းပြီးတော့အမှတ်ပုံတင်ခုနဟိုကုမ္ပဏီမှတ်ပုံတင်ကြာလာပြီဆိုကြတဲ့မှာဒီကုမ္ပဏီမှတ်ပုံတင်ရဲ့ပထမစာမျက်နှာလောမှာကြီးလိုက်လို့ရှင်တို့ဒီစီးပွားရေးနဲ့ပတ်သက်ပြီးတော့ဟိုတားမြင့်ထားတာရှိတယ်ဗောနော်အဲ့ဒါတားမြင့်ထားတာကိုတို့မြမလေချောင်းနဲ့လေချောင်းပို့ဆောင်ရေးနဲ့ပတ်သက်ရင်ဟိုဗောနော်လေချောင်းနဲ့ပတ်သက်ပြီးတော့စီးပွားမချလို့မရတာရဲ့နောက်တစ်ခုကကိုယ်တို့ကျွန်းတက်ပေါ့ကျွန်းတက်နဲ့မရဘူးနောက်တစ်ခုကမြမမီးရထားပေါ့လေးခုရှိတယ်သူကနောက်တစ်ခုကတော့ကိုဒါမေ့ဝါကြီးပေါ့နော်အဲ့ဒါမျိုးတွေကန့်တတ်ထားတာဒီပြည်သူတွေကြတော့ဒီမှတ်ပုံတင်ကုမ္ပဏီမှတ်ပုံတင်နေထဲမှာအဲ့စီးပွားရေးလေးခုမလောက်ရပါဘူးဆိုတော့ဟိုကပြစ်ထားပေါ့နော်ပြတ်ထန်းထားတာပေါ့အဲ့ဒါကဟိုမှာပြန်လေးလာလိုက်လို့ရှိရင်အဲ့ဒီလုပ်ငန်းတို့ဟိုပိတ်ဆို့ထားတဲ့ပေါ့ဥပဒေပြတ်ထန်းတဲ့ဟိုဥစ္စာကိုပြန်ကြည့်ရင်ဘလူတွေလုပ်လဲဆိုတော့ဒီခရိုနီနဲ့စစ်ကောင်းဆောင်ပဲစစ်ကောင်းဆောင်ပဲလုံနေတာပေါ့နော်အခုနလိုဒီအရင်ဆုံးဆိုရင်အခုဥတေစာတို့အထူးကုမ္ပဏီဟုတ်တယ်မလားဒါဟိုဥတေစာတို့ဥတန်းရွှေတို့ဒီ air ပကံတို့ဘာလို့ဆိုရတာဒါဟိုစစ်တပ်စစ်ကောင်းကြီးပိုင်းနဲ့အာဏာနဲ့အာဏာရှင်နဲ့ညီလေးရဆိုလိုတာဒီခရိုနီနဲ့လဝါချင်းရိုက်ပြီးတော့ဟုတ်တယ်မလားအခုဘန်စနစ်မှာလည်းအဲ့တိုင်းပဲဒီကောင်တွေကအမျိုးမျိုးပြည်သူ့ရဲ့ပတ်စံနဲ့ခုနလိုပြည်သူ့ရဲ့ပတ်စံနဲ့သူတို့ရှင်းထားတာပဲဥပမာဒီကမ္ဘောဇာဘန်တက်ဆိုအနှစ်ဖြစ်အောင်လို့ဒီပြည်သူအပ်ထားတဲ့ပတ်စံနဲ့ပဲဒီကောင်းနေရှဲ့ရှဲ့ပြီးတော့ပြည်သူကိုဟိုရုပ်မှာစော်ကားနေပါတော့အဲ့ဒါကြောင့်အခုဆက်ရှင်သူတို့ဂျင်းလဲဒီခရိုဒီနဲ့ခရိုဒီရင်အဟောင်းနဲ့ပေါ့နော်ဟိုတန်းချေခက်ကခရိုဒီလက်အဟောင်းနေနဲ့ဒီမင်းအောင်လိုင်းနဲ့အဲ့လိုဟိုခွတ်ဆောင်ခုံနေကြရေချိန်မှာမင်းအောင်လိုင်းရဲ့ယူရချက်ကပါလဲဆိုတော့အခုသူ့လက်ထက်မှာသူယုံကြည်ရတဲ့စီးပွားရေးခရိုဒီဟိုဘာပေါ့အစ်စ်တွေကိုနေရာပေးဖို့အတွက်ဒီအဟောင်းတွေကိုလိုက်ပြီးဖြုတ်ထုတ်တက်လုံနေတာတိတာတယ်ဆိုတော့ကိုကပြောချင်တာပေါ့လေဟုတ်ကဲ့ပါဆရာအခုလိုမျိုးဆရာအရင်တော့အကြောင်းအရာလေးနဲ့ဒါအခုကျွန်တော်ဆိုကိုယ်တိုင်ဂျုံလေးရတဲ့အကြောင်းအရာလေးလို့ဒါပြန်ပြီးမျှဝေရပါတော့ဟုတ်ကဲ့ပါဆရာ